အနာသိန်းစစ်ကောင်စီဟာရှေ့တန်းရောက်တပ်မတော်သားတွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေအတွက်ဆိုပြီးစားတောက်ဖွဲ့ရာတွေလူဒန်းပေးကြဖို့လောက်ခံဌာနဆိုင်ရာတည်တည်ကိုအတင်းကျပ်ဖိအားပေးနေတယ်လို့ဌာနဆိုင်ရာနဲ့နှိစက်သူတွေကတံလွင်တိုင်းကိုပြောပါတယ်။နိုင်ငံနဲ့ ခုကန်ဒေါ်လာ10တွေကြောင့်စစ်ရှုံးနေတဲ့စစ်ကောင်စီဟာရှေ့တန်းရောက်စစ်သားတွေကိုလူဒန်းနိုင်မှုအတွက်ဆိုကမိမိတို့ဒေသထွက်ကုန်တွေအပြင်စားတောက်ကုန်တွေကိုဌာနလိုက်ဖိအားပေးတောင်းခံနေတာပါ။စစ်ကောင်စီရဲ့လုံဆောင်ချက်ဟာတိုက်ပွဲတွေတိုင်းမှာသူတို့ရဲ့တပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုများပြားလာတာလက်နက်ချမှုတွေရှိနေတာကြောင့်ဌာနဆိုင်ရာတွေကသူတို့ကိုထောက်ခံအားပေးတဲ့ပုံစံမျိုးစိတ
ါရဖြန့်စီမှုတစ်ခုသာဖြစ်ပြီးပြည်သူထောက်ခံမှုမရတာကြောင့်အရှင်းမြောက်တိုင်းစစ်ဌာနချုပ်ကြာဆုံးမှုကတက်တည်ပြနေတယ်လို့ဝေဖန်ပါတယ်။အဓိကတော့လက်ရှိဆက်ရှုံးနေတဲ့အပေါ်မှာသူတို့ရဲ့ဝါရဖြန့်စီတစ်ခုလောက်တာလို့ကျွန်တော်ကတော့မြင်တယ်ပေါ့နော်။ဒါဖြစ်လို့လဲဆိုတော့ကျွန်တော်တို့လက်ရှိရှေ့တန်းစစ်တပ်တွေမှာသူတို့စစ်တပ်အပြည်သူထောက်ခံမှုမရပဲနဲ့တိုင်းစစ်ဌာနတွေတို့ကြာဆုံးတဲ့ဒီဖြစ်နေတော့ဒါကအဓိကအချက်ပဲပေါ့နော်။အဲ့တော့ဆေးရှုံးရတဲ့ကြောင်းရတဲ့မှာပြည်သူထောက်ခံမှုမရဘူးဆိုတဲ့ဥစ္စာတစ်ခုကအဓိကအချက်လည်းပဲ။အဲ့တော့ဒါကိုသူတို့ပြည်သူတွေကနေပြီးတော့ဒီလိုမျိုးလှုပ်ပေးနေရဆိုတဲ့ပုံစံမျိုးပေါက်အောင်သူတို့အနေနဲ့ဝါရဖြန့်ချီတဲ့သဘောတရားတစ်ခုပါ။ဒါပေမဲ့ဒီဝါရဖြန့်ချီမှုကအောင်မြင်တဲ့ဝါရဖြန့်ချီမှုတစ်ခုမဟုတ်ဘူး။ဒါအပြင်စစ်ကောင်စီအနေနဲ့ဌာနဆိုင်ရာပါဝင်ပြည်သူတွေကပါသူတို့ရဲ့စစ်သားတွေကိုစိတ်တက်တက်ကြွအောင်စားကုန်တောက်ကုန်တွေလှူဒါန်းတယ်ဆိုပြီးဝါဒဖြန့်ရှင်နေပေမဲ့ပြည်သူတွေရဲ့ထောက်ခံမှုမရတာကြောင့်လက်တွေ့မဖြစ်နိုင်ဘူးလို့သူကဆက်ပြောပါတယ်။စီရီယံဝန်ထမ်းတို့ကလည်းစစ်ကောင်စီဟာဝန်ထမ်းတွေကိုဖိအားပေးတာများလာသလိုလက်ရှိပြတ်တဲနေတဲ့ကာလမှာဝန်ထမ်းတွေကိုသူတို့ရဲ့စစ်သားတွေအတွက်လှူဒါန်းခိုင်းမှုမတရားရေးစာပေးနေရသလိုဖြစ်တယ်လို့ဝေဖန်ပါတယ်။ဒါရှိတယ်ဝန်ထမ်းတွေရတယ်အခုကတော့ press တော့တအားများတယ်သူတို့ရေလောက်ရကြရတာဟုတ်နောက်ပြီးတော့လာစားလည်းမလာသူတို့ပြီးချက်ပေးရဲ့ချက်ဆောင်းရဘလောက်ချက်ပေးပေးလဲလည်းမနာဘူးအဲ့ကြားထဲမှာပေါ့နော်ဒီသူဒုက္ခနေပြောနေညောင်ကြီးရှိတော့တဲ့ဒီစက်တရဲ့သူတို့ရဲ့ခြေထောက်ရောက်ပြီးကိုမြင်တော့လို့ပေါ့နော်ဟိုလက်ဆောင်ပစ္စည်းပေးတယ်သူကန်းကိုပေးတယ်ဒါမျိုးတွေကအရင်တော့တော့စိတ်တနာရှိလို့ပြရကြတာပေါ့နော်ဒီစကားတော့ဒါကတော့ဘယ်သူမှပေါ့နော်အခုချိန်မှာဟိုစာဝနေကြက်တဲ့ရတဲ့ဓာတ်ထဲမှာပေါ့နော်ဒီလိုမျိုးတော့လောက်တဲ့ဆော့ကိုဖြတ်ပြီးတော့ဖဲ့ပြီးတော့သူတို့ယုံကြည်မရှိတဲ့ယုံကြည်မရှိဆိုအနမ်းနေရပြီးတော့အလို့စက်မှာတော့သူတို့ကအစ်စ်တော့လည်းအောက်ခံနန်းဖြစ်နေတယ်တကယ်ကိုနန်းအစ်စ်ဖြစ်တယ်အဲ့လိုဖြစ်နေတဲ့ချိန်မှာဆိုရင်ဒီပေးရတဲ့ဟာမတခိုင်းရတာကိုပေးနေရတယ်လို့ဖြစ်နေမှာပေါ့နော်နောက်အပြင်အရင်ကဌာနဆိုင်ရာဝန်ထမ်းတွေဟာမိမိတို့နဲ့သက်ဆိုင်တဲ့ဌာနလုပ်ငန်းတွေကိုသာလုပ်ဆောင်ခဲ့ရမှလက်ရှိမှာတော့ဌာနနဲ့မသက်ဆိုင်တဲ့စစ်တပ်အတွက်ပါလုပ်ပေးနေရတာဟာမဖြစ်သင့်ဘူးလို့သူကဆက်ပြောပါတယ်။လက်ရှိမှာစစ်ကောင်စီဟာဌာနဆိုင်ရာတွေကိုသူတို့ရဲ့စစ်သားတွေအတွက်အပြစ်မနေလှူဒန်းဖို့ဖိအားပေးတာကြောင့်ဌာနဆိုင်ရာတွေကသူတို့ကိုယ်တိုင်မလှူဒန်းဘဲလုပ်ငန်းရှင်တွေကိုခေါ်ယူပြီးအလူခံတာတွေရှိတယ်လို့တန်လွင်တိုင်းကစုံစမ်းသိရှိရပါတယ်။ခုခံတော်လှန်စစ်တွေကြောင့်တိုက်တန်းရှုံးဖြစ်တဲ့စစ်ကောင်စီတပ်ဟာရှေ့တန်းရောက်စစ်သားတွေကိုဌာနဆိုင်ရာတွင်နဲ့ပြည်သူတွေကစားတော့ခွေရီနေတိုင်းနှိပါလူတန်းနေတယ်ဆိုပြီးသူတို့ထိန်းချုပ်ထားတဲ့ဝါရဖြန့်သတင်းစာတွေကနေနေ့စဉ်နှိပါဝါရဖြန့်တာတွေရှိနေပါတယ်